ညနေကိုယ်တိုင်ကလေ guarantee ပေးလို့ရှိရှင်ဟာကျွန်တော်ဒီလူကိုကျွန်တော် guarantee ပေးနိုင်တယ်ဒီလူကတော့အရန်ကိုကောင်းတယ်ကျွန်တော်နဲ့အလုပ်လုပ်နေတဲ့ပုံများဆိုတာကြာပြီယုံကြည်ရတယ်ကျွန်တော် guarantee ပေးမယ်ပြဿနာရှိပြီကျွန်တော်တို့ရှိပြီလောကထားကြတယ်ကျွန်တော် agent တွေကိုယ်တိုင်ကဒီ traveler ကိုမသိဘူးဒီ group ကိုမသိဘူးဟာကျွန်တော်ကတော့ဒီလူကိုယုံကြည်မှုရှိတယ်ညကျွန်တော်ကတော့အချီဟိုကတော့ guarantee ပေးနိုင်မြမခီးသွားဗန်ရဲ့ဝန်ဆောင်မှုမိတ်ဆက်ပွဲကိုဂျွန်လ၁၂နှစ်နေကရန်ကုန်မြို့ UMFCC မှာကျင်းပခဲ့ပါတယ်။မြမခီးသွားလုပ်ငန်းအပေါ်အဓိကထားပြီးပေါ်ပေါက်လာတဲ့မြမခီးသွားဘဏ်အနေနဲ့ခီးသွားလုပ်ငန်းတွေကိုပုံမှန်ကောင်းမွန်တဲ့ဝန်ဆောင်မှုတွေပေးနေတဲ့အကြောင်းနဲ့အသေးစားအလက်စားလုပ်ငန်းတွေအတွက်ချင်းငွေတွေအကြောင်းအဓိကရှင်းလင်းပြောကြားခဲ့တာပါ။အာမခံအပေါင်ပစ္စည်းကိုအဓိကထားပြီးငွေချေးပေးတာမျိုးထက်လုပ်ငန်းကိုတကယ်ကျွမ်းကျင်နေဆိုရင်ငွေထုတ်ချီးဖို့အစီအစဉ်တွေရှိနေတယ်လို့လည်းမြမခီးသွားဘဏ် MTB ရဲ့ Managing Director ကုစောပူပူကပြောပါတယ်project နဲ့ပတ်သက်တဲ့ကျွန်တော် stem house နိုင်ငံကနဲ့ချိတ်ဆက်လုပ်တဲ့အခါမှာဒီလို project အစ်တွေကိုလည်းကျွန်တော်တို့ကအဆင်ပြေအောင်ကျွန်တော်တို့လုပ်သွားပေးသွားဖို့လည်းရှိပါတယ်။ဒါပေမဲ့သူသဖြင့်ကျွန်တော်တို့ချင်းငွေချွေးတဲ့အခါမှာအရင်တော့လို့ကျွန်တော်တို့ကမြန်မာနိုင်ငံမှာချေတဲ့အခါမှာပုံမှန်အားဖြင့်ဒီ SME ကိုချေတဲ့မှာ checklist based learning ပေါ့နော်။ကျွန်တော်တို့ဘဏ်ကနေဒီလုပ်ငန်းရဲ့အခြေအနေကျွန်တော်တို့ဘဏ်ကလည်းပါပြီးတော့ပြီးတော့လုပ်ငန်းတွေကဘဏ်ဖြစ်တဲ့အတွက်ကျွန်တော်ပြီးတော့လုပ်ငန်းကိုလည်းနားလေတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီလုပ်ငန်းထဲမှာဒီလုပ်ငန်းတစ်ခုအားဆိုရင်ကျွန်တော်တို့အကြီးထွားဖို့အတွက်ဒီမှာချင်းငွေလိုနေလားဒီလိုတဲ့အခါဆိုကျွန်တော်တို့ဘက်ကဘလို့အကောင့်ဆုံးတို့ support ပေးမယ်။ဒါမှမဟုတ်လုပ်ငန်းအားဆိုရင်ရေးရှိမှာကောင်းနိုင်တယ်အတိုင်းပဲရေတူမှာခက်ခဲတွေ့ရဆိုရင်သူ့ရဲ့ဒီလုပ်ငန်းကိုရေတူမှာအာ selection တန်မှုအတွက်ကျွန်တော်ကလည်းဘယ်လိုကူညီပေးနိုင်မလဲဆိုတော့ credit analysis ပေါ့နော်ကျွန်တော်တို့ကဒီအရင်တော့လို checklist ပေးအာ quality sheet မှာ data တွေရှိမှာဆိုတော့ပုံစံမျိုးပေါ့နော်လုပ်ငန်းကိုတည်ချောင်းနားလေပြီးဒီလုပ်ငန်းအကြောင်းကိုအသေးစိတ်လေ့လာပြီးတော့မှဒီလုပ်ငန်းအတွက်လိုအပ်တဲ့ငွေချင်းငွေနဲ့ပတ်သက်တဲ့ပုံစံတွေ structure တွေတည်ချောင်းစနစ်တကျလုပ်ပြီးတော့ကျွန်တော်ချေးသွားမယ် program ရှိပါတယ်အဲ့ဒါကိုဒီနေ့မှကျွန်တော်အသေးစိတ်ရှင်းပြမှာဖြစ်မြမခီးသွားဘဏ်အနေနဲ့ overdraft loan term loanSME loan တွေကိုငွေချေးပေးတာဖြစ်တယ်လို့ home loan, hire purchase, travel loans, staff loan, education loan စတဲ့ဝန်ဆောင်မှုတွေလည်းပေးနေတာဖြစ်ပါတယ်။မြမခီးသွားဘဏ်အနေနဲ့ငွေချေးပေးတဲ့နေရာမှာခီးသွားလုပ်ငန်းကိုတခြားလုပ်ငန်းတွေထက်ပိုပြီးစဉ်းစားပေးတာမျိုးရှိတယ်လို့အတိုးနှုန်းကို73ရာခိုင်နှုန်းကနေ16ရာခိုင်နှုန်းထိတက်မှတ်ထားပေမဲ့ငွေချေးလက်ပတ်စည်းစိမ်မှုပုံမူတည်ပြီးအတိုးနှုန်းလျှော့ချပေးတာလည်းရှိတယ်လို့ဆိုပါတယ်။တုံးတော့ကတော့ကျွန်တော်တို့ကဘိုးဘန်းအသက်မှတ်ထားတဲ့ဒါကျွန်တော်73ရာခိုင်နှုန်းကနေ16ရာခိုင်နှုန်းဒီဖြစ်နေတယ်ကိုလိုထရယ်မပေါင်းဆို16ရာခိုင်နှုန်းရှိတယ်။ဒါမဲ့အဲ့ဒါလည်းဘယ်မှာမလို့ဆိုတော့ project ရဲ့ risk အခြေအနေပေါ်မှာမတည်ရလေ။ကျွန်တော် risk ကကြီးတယ်ဆိုရင်ကြီးတယ်လို့ကျွန်တော်တို့က rating ဟိုအတိုးပေးအတိုးယူတာရှိတယ်။တကယ်လို့ကျွန်တော်တို့ဘက်က comfortable ရမ်းဖြစ်တယ်ဒီလုပ်ငန်းကတကယ်ကိုအောင်မြင်နေတဲ့လုပ်ငန်းပြီးရင်ကျွန်တော်တို့ချေးတဲ့ငွေရလည်းပေါင်းဆိုကျွန်တော်တို့စီပြန်လာနေတယ်။ဟိုတော့ cash flow ကောင်းတဲ့ဟာမျိုးဆိုကျွန်တော်တို့ကအတိုးနှုန်းကနော်7နှစ်လည်းဖြစ်ရင်ဖြစ်မယ်ကျွန်တော်တို့ဒါ73ဖြစ်ရင်73ဖြစ်ရင်ကိုလိုထရယ်မပေါင်းဆိုနော်။အဲ့ဒါကိုပေါ်လို့ဒီ2ရဲ့ cash flow နဲ့ဒီဟိုဘက်မှာပဲမတည်ပြီးတော့ခုနက risk ပေါ်မှာမတည်တော့ကျွန်တော်တို့ကအတိုးနှုန်းကိုသတ်မှတ်တော့မှာဖြစ်ပါတယ်။မြန်မာနိုင်ငံခီးသွွားလုပ်ငန်းရှင်များအတင်းအနေနဲ့ကတော့ခီးသွွားတွေခီးသွွားလုပ်ငန်းတွေနဲ့အစိုးရအဖွဲ့တွေကြားမှာအဆင်ပြေဖို့အများကြီးကြိုးစားညှိနှိုင်းဆောင်ရွက်နေတယ်လို့ဆိုပါတယ်။ကျွန်တော်တို့ဘက်ကတော့ပြောစရာရှိတာလေးပြောနေတယ်ပြီးတော့ဒီကဟိုကျွန်တော်တို့ဒီ SME နဲ့ပတ်သက်ပြီး forum နဲ့ကျွန်တော်တို့လုပ်နေတယ်ပေါ့နော်။အဲ့ဒီမှာဒီလွတ်တော်ကကိုယ်တိုင်လေးကျွန်တော်ဖိတ်ပြီးတော့ဒီကိစ္စတွေကိုဒါအကျယ်တဝန့်ဆွေးနွေးကြရတယ်ရှိတယ်။တင်ပြတဲ့အပိုင်းပေါ့နော်။ကျွန်တော်တို့ကကြားထဲကနေပြီးတော့ခီးသွွား company တွေရောခီးသွွားတဲ့ပြည်သူတွေရောနဲ့အစိုးရနဲ့ဂျားထဲမှာကျွန်တော်တို့ကဂျားကန်အဖွဲ့အစည်းပေါ့နော်နှစ်ဖက်စလုံးကိုအဆင်ပြေအောင်ကျွန်တော်တို့ကစီစဉ်ပေးရတာပါဟုတ်လို့စူးစမ်းနေရတယ်တော့အများကြီးရှိပါတယ်ကျွန်တော်တို့မရှေ့ဆက်ပြီးလုပ်မဲ့ဟာတွေလည်းအများကြီးရှိပါသေးတယ်